Bam. Okay, အခုဒါကျွန်တော်မြင်နေရတဲ့ view ပဲ Oh ကျွန်တော်နှင်းထဲရောက်သွားပါပြီနှင်းတော့ထဲရောက်သွားပါပြီကိုကြီးနှင်းတော့ထဲရောက်သွားပြီဖြစ်ပါတယ်ကင်မရာမှာဘယ်လိုမြင်နေရလဲဆိုတာရေကျွန်တော်မျက်နှာဘယ်လိုမြင်နေရလဲဆိုတာရေကျွန်တော်လက်မြင်ရမယ်နော်လက်မြင်ရမယ် Okay TBH Labs ကနေကြိုဆိုပါရစေဒီနေ့အားလုံးမင်းနေတဲ့ Apple Vision Pro အဲ့ကောင်ကို unboxing လုပ်ပေးမယ်ဆို Apple Vision Pro အကြောင်းကအများကြီးပြောရမှာပြောစရာတွေအများကြီးရှိတယ်ဆိုတော့ကျွန်တော်ဗီဒီယိုလေး2ခုဒါမှမဟုတ်3ခုခွဲလုပ်ဖို့အတွက်စီစဉ်ထားတယ်ပေါ့နော်ဒီနေ့ကတော့ကျွန်တော်3လောက်ကိုအများကြီးပြမှာမဟုတ်အနည်းလောက်လေးပဲကြွေးမှာဒါပေမဲ့အထက်မှာဘာတွေပါလဲဘယ်လိုတွေ setup လုပ်ရလဲသူ့ရဲ့ process လေးတွေကိုကျွန်တော်တစ်ချက်ပြောပြမယ်ပေါ့နော် Okay ဆိုတော့ unboxing လေးစဆိုဒီနေ့ဗီဒီယိုဖြစ်မြောက်ရေးကိုတော့တာချီလိတ်က App Studio ကနေပြီးတော့ကိုကြီးပံ့ပိုးပေးထားတာဖြစ်ပါတယ်တာချီလိတ်မြို့မှာအကောင်းဆုံးသော Apple Experience ကိုလိုချင်တယ်ဆိုလို့ရှိရင် description ထဲမှာကျွန်တော် mention လေးခုတ်ပေးထားမယ်အဲ့ဒီမှာတစ်ချက်သွားကြည့်ကြည့်လိုက်ပါဆိုတော့ဒီကောင်ကဒီမှာ boot tab လေးတစ်ခုရှိတယ် boot tab လေးပုံ boot tab ကြီးအဲ့ဒါကဘူးရထင်နေတာထင်နေပိုကြီးတယ် Oh la la Okay ဒီနေ့ကျွန်တော် unboxing လုပ်မယ့်ကောင်က 5.2GB version Bam ဆိုတော့ထုံးစံတိုင်းပဲကျွန်တော်တို့ပစ္စည်းကိုနောက်မှကြည့်မယ်ပေါ့နော်အဲမှာဘာတွေပါလဲကိုတစ်ချက်အရင်ကြည့်ရမယ် Okay ဒီကောင်ကသူ့ရဲ့စာရွက်စာတမ်းနေပေါ့နော်အသုံးပြုနည်းလမ်းညွှန်အဲမှာဘာတွေပါလဲသူ့ရဲ့အခေါ်အဝေါ်တွေပေါ့နော်ဒါကို fit dial လို့ခေါ်တယ် digital crown top button audio strap solo nib band okay light seal cushion light seal frame power cable okay ဒါကသူ့ရဲ့ power band လိုမျိုးပေါ့နော်တကယ်တော့တခြားအနေတော့သုံးလို့မရဘူးဒီကောင်က Apple Vision Pro နဲ့ပဲတီးတန့်သုံးတဲ့ဟာပေါ့သုံးမယ်ဆိုလို့ရှိရင်နဲ့ power ကိုတက် rotate လုပ် locking mechanism လေးပါတယ်ပေါ့နော်ပြီးရင်ဒီမှာ optical insert တွေပါတယ်တက်မယ်ဆိုလို့ရှိရင်ဒီမှာတက်ရမယ်ဒါမျက်မှန်သမားတွေအတွက်ပေါ့နော် prescription သမားတွေအတွက်ပြီးရင်ဒီလိုတက်ပြောလို့ရှိရင်ဒါလေးနဲ့လှည့်ပြီးတော့ကြက် okay ပြီးရင် display တွေကို adjust လုပ်ပြောလို့ရှိရင် quick start guide ကဘေးမှာ iPhone ရှိနေအဆင်ပြေတယ်တဲ့ okay just load ပြီးရင် jewel loop band လေးပါမယ် okay ဒါတွေကကြည့်နေတည်သွားလိမ့်မယ်ဆိုတော့ဒါကတော့ jewel loop band ပါဒီကောင်ကသုံးဖို့လိုလိမ့်မယ်ပြီးရင်ဆိုတော့ဖယ်ထားမယ်ဒါကသူ့ရဲ့ power brick ပေါ့နော်တော်တော်လေးတယ်ဟာချုံးမေးနေရှေ့ပါ emboss လေးအောင်လုပ်ပေးထားသေးတယ်ဟေးကောင်းဘယ်လိုထိုးရမှာလဲအော် rotate လုပ်ခိုင်းတာဟုတ်ပြီဒါဂျိုးဒါအာသမှုအတွက်ခြားတော့မလို့ရှိနေပြီသားဆိုတော့ပြန်ထည့်ထားလိုက်မယ်ဂျိုးလို့လား type C to type C မလို့ထည့်ပြန်ထည့်ထားမယ်အဲဒီမှာကကျတော့ polishing cloth ဖြစ်ပါတယ်ဒီ polishing cloth ကအရေးပါပါတယ်ဘာလို့လဲဆိုတော့သူ့ရဲ့အရှိရ glass ပြားကြီးကိုတုပ်ဖို့ပေါ့နော်Vision Pro ဆိုပြီးတော့ပါစာလေးပါသေးတယ်ဆိုတော့နှစ်ကြတယ်ဟောနေကြံသေးတယ်ဒီမှာ light seal cushion ကဒီမှာလဲတော့ပါပြီးသားဒီမှာလဲအပေါ်တစ်ခုပါတယ်ပေါ့နော်အထူဘာမတူတာဖြစ်မယ်အဲ့ဒါပြီးရင်လိုလို့ရှိရင်တက်မယ်ပေါ့နော်ကဲဆိုတော့ main event ကိုရောက်ပြီပေါ့နော်ဒါကတော့ Vision Pro ဖြစ်ပါတယ်အရှိမသူက protective cover လေးပါတယ်ပေါ့နော်အဲ့ဒါလေးကမတုံးတဲ့အချိန်တိုင်းမှာတက်ထားဖို့တင့်နေသူ့ရဲ့အရှိရဟာ Jerry Rig everything video ကိုကြည့်ပြီးသွားပြီဆိုလို့ရှိရင်တော်တော်လေးအဆင်းရထင်လွယ်တယ်ပုံမှန်ဖုန်းမှန်နေထက်တောင်ပို့ပြီးတော့အဆင်းရထင်လွယ်တယ်ပြီးတော့အရှိရကောင်လဲမယ်ဆိုလို့ရှိရင်$800ဆိုတော့25သိန်းတော့မကောက်330ဝန်းကျင်ပေါ့နော်အဲ့လောက်အထိကျနိုင်တယ်ရှေ့ရမှန်လေးလဲတာအတွက်ပေါ့လေဆိုတော့အခုဒီမှာ
မြင်နေရတဲ့အသားကဒါ solo knit band ပေါ့နော်တော်လေးပျော့စီလေးနဲ့ easy လေး oh la la တော်တက်တာရှိမဲ့ပုံပဲပေါ့နော်ဒါပေမဲ့ကျွန်တော်မနေနိုင်ဘူးကြည့်ပြီးသွားပြီ first impression တွေသူများတွေရဲ့ review တွေကိုကြည့်ရတာတော့ဒီကောင်နဲ့တိတ်ပြီးတော့ comfortable မဖြစ်ဘူးပေါ့နော်jewel loop band ကိုသုံးတဲ့ပြောင်းလဲနေရောပြောင်းရှင်းနေတာပဲဒါပေမဲ့တခုတော့ရှိတာပါလေဒီလိုမျိုးလှနေတာဒါပထမဆုံးချိန်ပဲလှမှာသိလားပြောလို့ရှိရင်အဲ့မှာလက်ရလေးထင်ပြီးတော့မပြဲသွားလိမ့်မယ်တော်တော်လေးကို smash ဖြစ်မဲ့သဘောမှရှိတယ်ပေါ့နော်ဒါ Apple Watch တွေမှာမြင်ရတဲ့ dial အတိုင်းပဲဒီကောင်ကလည်းside button ပေါ့နော်ဒီမှာ camera ပါမယ်ဒီမှာ camera တွေပါမယ် camera array မျိုးစုံပါမယ်ပေါ့နော်ဆိုတော့ဒီကောင်ကheadband ကိုဖြုတ်လဲနေတာဆိုလို့ရှိရင်ဒီမှာလိမ်မွန်ရောင်ပူးတက်လေးရှိတယ်အဲ့ဒါလေးကိုဖြုတ်ပြီးတော့လဲရမှာဆိုတော့လောလောဆယ်မှာကျွန်တော် solo knit band နဲ့ပဲတစ်ချက်အရင်စမ်းကြည့်မယ်ပေါ့နော်ဆိုတော့မစမ်းခင်မတက်ခင်ဒီကောင်ကို power ရင်ဖွင့်ရအောင် okay တက်လိုက်ပြီ power ရှိမရှိတော့မသိဘူးတက်ပြီးရင် hey oh my god ပွင့်နေပြီokay ဒီမှာထပ်ချက်လို့ရတယ်လို့ကြာ press and hold to align နဲ့ align လို့ခိုင်းတယ်ဒီမှာဒီကလေးကိုနှိပ်တဲ့တော့ IPD ပေါ့နော် interpupillary distance ကိုဒီကောင် auto ချိန်ပေးတာတခြား VR headset တွေမှာလိုမျိုး oh my god what the fuck ဖုန်းပေးလိုက်ချင်းမှာမြင်လိုက်ရတာ pass through ပေါ့နော် shit hello တဲ့ hello အပြင်လောကနဲ့တူလားဆိုတော့ကွက်တီတော့မတူဘူးရဲ့ကင်မရာကနေကြည့်နေရဆိုတဲ့ခံစားချက်ကတော့ရသေးတယ်ဒါပေမဲ့တော်လေးကိုနီးစက်တာဗျာတော်လေးကိုနီးစက်တာမနောက်ဘူးဒါကြီးရတယ်နဲ့ရှုပ်တယ်digital crown ကိုနှိပ်ပြီးတော့စပါတယ်ကျွန်တော်ဖြစ်လို့ရတာနဲ့screen record လုပ်လို့ရတာနဲ့ကျွန်တော်တန်းပြီးတော့ screen record လုပ်ပြီးတော့ပြပေးမယ်လောလောဆယ်က screen record လုပ်တဲ့ဘက်ကိုမရောက်သေးဘူး okay ဒီကောင်တက်တာတော့ iPhone ကနေပြီးတော့ဘာဖြစ်လို့မရဘူးဖြစ်နေiPhone မှာဒီမှာစပေါ်လာပြီဖြစ်ပါတယ် continue မှာပြဿနာတစ်ခုရှိတာက look here with Apple Vision Pro ဟာဒီကိုကြည့်ခိုင်းတာ okay ကြည့်လိုက်ပြီဟုတ်ပြီ speaker လည်းတော်ကောင်းတယ်သူရဲ့ spatial speaker okay navigate လုပ်နည်းကိုသင်ပေးတော့မယ်ပေါ့နော်ထဲစောင်းရမ်းကောင်းတာကွာမနှောက်ဘူးနေတဲ့ဟိုဟာကြီးမဟုတ် resolution ကအရန်ကိုကောင်းတာ okay မျက်လုံးနဲ့ကြည့်တယ်ပြီးသွားလို့ရှိရင်ဒါနဲ့ click တဲ့လက်ကိုပေါင်ပေါ်မှာပဲတင်ထားလို့ရတယ်နော်ဒီလိုလုပ်နေကြမလို့သူဒီနားမှာကင်မရာတွေပါတယ်အောက်မှာကင်မရာထားတာလည်းကားမဟုတ်ဘူးပေါ့နော် okay press digital crown ကိုနှိပ်ပြီးတော့စလို့ရပြီdigital crown ရှိတဲ့နေရာကိုလက်ကအတိအကျမမှတ်မိသေးဘူးဖြစ်နေ look at your hands to set up okay လက်ကိုကြည့်လိုက်ပြီဒီမှာလက်မြင်လားနှစ်ဖက်လက်ကို okay ဘယ်လိုပြောပြရမလဲ UI element ကအနောက်မှာလက်ကအရှိတ်မှာဆိုတော့လက်ကိုဖောက်ပြီးတော့ဒီလက်ရဲ့ edge detection ကိုဖြစ်ပြီးတော့မှောင်သွားပြီအခန်းကြီးမှောင်သွားပြီပြစ်မှတ်လေးတွေပေးထားတယ်ပေါ့နော်အဲ့ဒါလေးတွေကိုညလုံးနဲ့ကြည့်ခိုင်းတယ်ပြီးနှိပ်ပြီးအိုးဆောင်းမြန်အရင် seamless ဖြစ်တယ် navigate လုပ်ရတာ okay အခုကဟိုမဟုတ်တော့ဘူး AR မဟုတ်တော့ဘူး VR ဖြစ်သွားပြီဖြူသွားပြီ select more dots to refine your eye setup what do you mean select more dot resolution ကအရန်ကောင်းတာလို့ဘာနဲ့တူလဲဆိုတော့လေကျွန်တော်တို့အရင်ခေတ်ဖုန်းတွေလေးသီလား iPhone 3GS တို့ဘာတော့ကနေပြီးတော့ iPhone 4မှာ Retina display ဖြစ်သွားသလိုပဲအဲ့လိုကိုကောင်းတာ pass through ဖြစ်သွားတာQuest 3မှာကြရဖြစ်နေပြီဗျာအရင်မထူးဆန်းဘူးဒါပေမဲ့ဒီကောင်းရဲ့ pass through ကသူကင်မရာတွေကကောင်းတာရောပြီးတော့ resolution အရန်ကောင်းတာရောနဲ့နှစ်ခုပေါင်းလိုက်တဲ့အခါမှာ
Okay, persona လုပ်မယ်ခဏနေပြင်ကိုထုတ်ဖြုတ်လိုက်ဟုတ်ပြီမျက်နှာမှာတစ်ခုမှကာမနေစေနဲ့ eye level မှာထား Okay ရမ်းနှိမ့်နေရသလိုခံစားရတယ်ဟာဒီလား navigate လုပ်တာဒါပေမဲ့ရမ်းနှိမ့်နေမှာမဟုတ်ဘူးတကယ်ဥတီကြနေတာ Okay ဖြုတ်လို့ရပြီwhere is my Okay ဖြုတ်လိုက်ပြီဖြုတ်ပြီးရင် eye level မှာထားပြုတ်ကြလို့ကတော့စောက်ကြိုးတွေနေမှာ Okay ကြည့်မယ် arms and shoulders relax လုပ်ထားပြီအဲ့တော့ငါမျက်နှာကြီးပြန်မြင်နေရတယ် what the fuck Okay Align your entire face within the frame. Frame ထဲမှာရှိတယ် Bro. Adjust your head by tilting it slightly down. Oh. Make sure your hand tilting it slightly down. Adjust your head by tilting it slightly down. Slowly turn your head to the right. Capture complete. Put Vision Pro back on to continue. Okay.ပြန်တက်မယ်ခက်တာလောလောဆယ်အထိကကျွန်တော်ဟိုဖြစ်လို့မရသေးဘူး screen capture လုပ်လို့မရသေးဘူးအဲ့ဒီ option မပေါ်သေးဘူးဖြစ်နေရတယ်တန်းလုပ်ပေးမယ်နော်Okay battery pack ရဲ့ကျိုးကနည်းနည်းဥရွှန်းနိုင်တယ်ကောင်းမြတ်နိုင်ညခုံးလှုပ်တာတို့ဘာလို့ဆိုလို့ရှိရင်သိပါမှဖြစ် setup okay optic id ဒါညလုံးနဲ့ what the hell optic id setup လုပ်မယ်လို့ပြောဖို့ပဲရှိသေးတယ် optic id က setup ကလုပ်ပြီးသွားပြီ passcode ထည့်password ရိုက်တာတောင်းမိုက် Okay အခုက activate လုပ်နေပြီပေါ့နော်ဆိုတော့ activate လုပ်နေတုန်းမှာကျွန်တော်နည်းနည်းလေးဟိုဖြစ်ချင်တာဒီ solo nip band ကနည်းနည်းနာတယ်ဒီနားနေရနည်းနည်းနာတယ်ဒီနားမှာအဲ့နည်းနည်းကြက်နေတော့ပြီးတော့ front heavy အရင်ဖြစ်တာပါနော်အရှိကြီးကကြီးနေတာပေါ့ဒါကမြင်နေရတဲ့ပုံစံတိုင်းပေါ့နော်အခု What about like raising my eyebrows Yeah. The whole thing lift up. Yeah, but your face like looks so big, you know, like fat with Okay, အခုဒါကျွန်တော်မြင်နေရတဲ့ view ပဲတက်နိုင်တော့ခေါင်းကိုညင်အောင်ထားပေးမယ်နော် Okay ဆိုတော့ဒီမှာဒီလိုမြင်နေရမယ်ထားပါတော့setting တွေကိုသွားမယ်ဆိုရင်ပုံမှန်ဆိုတော့လက်ကဒီလိုအရှိကိုထောင်ထားစရာမလိုအပေါ်ထောင်ထားစရာမလိုဒါပေမဲ့ကျွန်တော်မြင်တော့ပေါ့နော်အဲ့လိုကြည့်လိုက်တယ်လို့သွားတယ် application တွေကိုဝင်တယ် scroll လုပ်တယ် people တွေကိုသွားတယ် environment တွေကိုသွားမယ် appearance က dark light mode okay environment က dark okay ဆိုတော့ကျွန်တော် digital crown ကိုလှည့်လိုက်မယ် oh ကျွန်တော်နှင်းထဲရောက်သွားပါပြီနှင်းထဲရောက်သွားပါပြီကိုကြီးနှင်းထဲရောက်သွားပြီဖြစ်ပါတယ် okay အခုဒီလိုဖြစ်နေရနေပြီးတော့ဒီမှာเนาะလက်တွေပါလည်းမြင်နေရတယ်ကိုယ့်လက်ကိုမြင်နေမြင်ရတယ်ပေါ့နော်ပြန်ပြီးတော့အပြင်လောကလေးကိုပြန်သွားခြင်းရင်နေလည်းပါလိုက် okay ဆိုတော့တစ်ဖက်မှာကျွန်တော်တကယ်ကင်မရာမှာဘယ်လိုမြင်နေရလဲဆိုတာရယ်ကျွန်တော်မျက်နှာဘယ်လိုမြင်နေရလဲဆိုတာရယ်ကျွန်တော်လက်မြင်ရမယ်နော်လက်မြင်ရမယ် facial expression မြင်ရမယ်တော်တိကျတယ်ဟာပါဇက်ကိုဟာပြီးတော့ရှာကိုဟိုဘက်ဒီဘက်လှုပ်တာကိုဒီကောင်မရအောင် facial expression တိကျတယ်ဆိုပေမဲ့အဲ့လောက်အသက်မပါဘူးပေါ့နော်ကျွန်တော်ရဲ့သိရမလားရန်ကိုကောင်းမွန်ထားတဲ့ facial expression ကိုကြတော့ဒီကောင်အတိအကျမဖမ်းယူပေးနိုင်အဲ့လေ
ဘီတာအနေနဲ့ကတော့တော်တော်ကောင်းတယ်လို့ပဲပြောရမှာပါ Okay ဆိုတော့ဒီနေ့ကတော့ပြီးပါပြီဒီလောက်ပါပဲအားလုံးကိုကြည့်ပြီးတာကျေးဇူးတင်ပါတယ်တေချာဆန်းပြီးတော့ပြန်လာခဲ့ပါမယ်နောက်နေ့မှတွေ့တော့ပါ